အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BC Computer Online Training ရပြီးကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီ Microsoft Office Excel မှာဆိုရင်ကျွန်တော် QR code လုပ်တဲ့နည်းသင်ခန်းစာကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ကဒီနေရာမှာ QR code ရှေ့ပိုင်းမှာတော့ကျွန်တော်ဒီ barcode လုပ်တဲ့နည်းတင်နေပေးထားရတယ်ပေါ့နော် QR code လုပ်တာကကြတော့ကျွန်တော်တို့ကဒီမှာ internet ရှိဖို့လိုမှာဖြစ်ပါတယ် internet ရှိမှသာရင်ကျွန်တော်တို့ကဒီမှာ QR code ထည့်လို့ရမယ်ပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီနေရာမှာ QR code ကတော့လောလောဆယ်ကျွန်တော်က YouTube ရဲ့ Facebook ရဲ့ Instagram ရဲ့ဆိုတဲ့ကျွန်တော်ဒီသုံးခုကို QR code လုပ်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ QR code လုပ်မယ်ဆိုရင် insert data ကိုသွားလိုက် insert data ကိုသွားပြီးတဲ့အခါကျရင် insert data မှာကျွန်တော်ဒီနေရာမှာ add in ဆိုတဲ့ group ရှိလိုက်မယ်နော်အဲ့တဲ့မှာကျွန်တော်တို့ဒီမှာ my add in ဆိုတဲ့နေရာကိုတစ်ချက်နှိပ်လိုက်နှိပ်လိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒီဘက်က store ဆိုတဲ့နေရာကိုသွားလိုက်နော်store ကိုသွားပြီးတဲ့အခါကျရင်ကျွန်တော်ဒီတဲမှာဒီဘောရိုက်ရှာလိုက်ပေါ့ဗျာနော် search ကပြီးတော့ရှာလိုက်ရင်တော့ကျွန်တော်ပို့ပြီးတော့မြန်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ QR ပေါ့ဗျာနော် QR code QR code လို့ရိုက်ပြီးပါရဲ့ကျွန်တော်ဒီဘက်ကသွားပြီးတော့ search ဆိုတာကိုလုပ်ပေးလိုက် search လုပ်လိုက်တဲ့အခါကျကျွန်တော်ပေါ်ဆုံးမှာတက်လာလိုက်မယ် QR4 office ပေါ့နော်ဒါလေးပေါ်လာလို့ရှင်ကျွန်တော်ဒီဘေးက S ဆိုတာကိုနှိပ်ပေးလိုက်ပါS ဆိုတာကိုနှိပ်ပြီးပါရဲ့ကျွန်တော်ဒီဘက်က continue ဆိုတဲ့နေရာကိုထပ်နှိပ်ပေးရမှာဖြစ်ပါတယ်အဲ့လိုနှိပ်လိုက်တဲ့အခါကျကျွန်တော်ဒီဘက်ဘေးနားမှာအခုလိုပေါက်တစ်ခုချလာလိုက်ဒီပေါ်မှာတော့ကျွန်တော်တို့ကလောလောဆယ်မှာသူကဒီ color ကတော့ဒီမှာအနက်ရောင်ပေါ့ဗျာအနက်ရောင် color ပေးထားတယ်အဲ့တော့ကျွန်တော်ကဒီမှာ set in data အကြီးသေးတွေပါလေကိုပေါ့ကြိုက်တယ်လို့လုပ်လို့ရတယ်နောက်ဒီဘက်ကလည်းကျွန်တော်တို့ဒီမှာအတိုး short ကြိုက်တယ်လို့ထားလို့ရတယ်ပေါ့နော်ဒါလို့ကျွန်တော်တို့ပုံမှန်အပြင်အဖြူနဲ့အမဲပဲထားခြင်းနဲ့ဆိုတော့ဒီမှာအနက်ရောင်ထားလိုက်ဒါလို့အခြား color ပြောင်းခြင်းနဲ့ဆိုလည်းကျွန်တော်တို့ကိုကြိုက်နေတဲ့ color ပြောင်းလို့ရတယ်ဗျာနော်အဲကျွန်တော်ကဒီ color လေးပြောင်းလိုက်မယ်ပေါ့နော်ပြောင်းပြီးတဲ့အခါကျရင်ကျွန်တော်ဒီဘက်ကဒီမှာကျတော့ကျွန်တော်တို့ရဲ့ link ပေါ့ဗျာနော်ဒါလို့ YouTube ရှိတယ်ဆို YouTube channel ရဲ့ကျွန်တော်တို့က link ကိုဒီနေရာမှာထည့်ပေးလိုက်လို့ရမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ကဒီနေရာမှာသွားပြီးတော့ကိုယ့်ရဲ့ဒီ link ပေါ့နော်ကျွန်တော် YouTube link ရှိတယ်ဆို YouTube link ကိုဒီနေရာမှာထည့်လိုက်မယ် copy ယူလာပြီးတော့ paste လုပ်လိုက်ပါဗျာနော် paste လုပ်လိုက်ပြီးဆိုရင်ဒါဆိုကျွန်တော်တို့ရဲ့ဒါ YouTube ရဲ့ link ပဲဖြစ်ပါဟို QR code ဖြစ်သွားပြီပေါ့နော်ပြီးရင်ကျွန်တော်ဒီနေရာမှာ insert ဆိုတာကိုထားလိုက် insert ဆိုတာထားလိုက်တာနဲ့ကျွန်တော်ဒီပိုင်းထဲမှာဒီတဲ့ကိုသူကဝင်လာမှာဖြစ်ပါတယ်နော်အဲ့တော့ဒါကြတော့ကျွန်တော်တို့ကဒါ YouTube ရဲ့ QR code ကလေးဖြစ်ပါတယ်ကျွန်တော်ရဲ့ဒါ YouTube channel ရဲ့ QR code ပေါ့ဗျာနော်အဲ့လိုကျွန်တော်တို့ကဒီနေရာမှာ Facebook ကိုထည့်ခြင်းနဲ့ဆိုလဲဒီတိုင်းပဲကျွန်တော်တို့ add in ကိုသွားလိုက်ပြီးတော့ကျွန်တော်ဒီနေရာမှာ store ကိုနှိပ်လိုက်ပေါ့နော် add ဆိုတာကိုနှိပ်လိုက် add ဆိုတာကိုနှိပ်ပြီးသွားတယ်ဆိုရင်တော့ဒီပေါ်မှာ Facebook ရဲ့ link ရှိတယ်ဆိုရင် Facebook ရဲ့ page ရဲ့ကျွန်တော်တို့ link ကိုဒီမှာထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာတော့ဟာလာခေါ်ရနော် Facebook လို့ပဲရေးလိုက်တော့မယ်အဖြာအထူးတလည်းမရေးတော့ဗျာနော်အဲ့တော့ကျွန်တော်တို့ဒီနေရာမှာရေးပြီးဝင်ကိုပေါ့ထားခြင်းတဲ့ color တခုခုပေါ့ဗျာနော် Facebook ကကျွန်တော်တို့ကဒီနေရာမှာအပြနူလေးကိုထားလိုက်မယ်နော်ဒီရောင်လေးကိုကျွန်တော်တို့ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ insert ဆိုတာသွားထားလိုက်နော်အကြီးသေးရလဲကျွန်တော်တို့ပြီးတော့မှပြန်ချိန်ခြင်းနဲ့ဆိုလဲချိန်ပါဗျာနော်တကယ်လို့ဒီမှာတစ်ခါတည်းဆိုင်သွားပြီးတော့အထက်တရပြီးတော့မှတစ်ခါတည်းချိန်လာခဲ့ရင်လည်းဆိုလဲချိန်လို့ရမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့က Instagram ကိုထားမယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီတိုင်းပဲသွားပြီးတော့ကျွန်တော်ဒီဘက်က my add in ဆိုတဲ့နေရာကိုနှိပ်ပြီးရင်ကျွန်တော်ဒီမှာသွားနှိပ်လိုက်ပေါ့နော်နှိပ်ပြီးသွားတဲ့အခါကျရင်ကျွန်တော်ဒီထုံးစံခုနလို့ဆိုလို့ပဲကျွန်တော်ဒီနေရာမှာ Instagram ဆိုရိုက်လိုက်မယ် INSTAGRAM ပေါ့ဗျာနော် Instagram လို့ရိုက်ပြီးသွားတဲ့အခါကျရင်ကိုကြိုက်နေတဲ့ color ကိုဒီမှာသွားပြီးတော့ရွေးချယ်လိုက်ရွေးချယ်ပြီးကျွန်တော်တို့ insert ဆိုတာနှိပ်လိုက်မယ်နော်ပြင်တာကိုပြန်ပေးလိုက်တော့โอเคဒါဆိုကျွန်တော်တို့ကဒီမှာကိုလိုချင်တဲ့ပုံစံမျိုးကို QR code ကိုလွယ်တကူနဲ့ကျွန်တော်တို့ဖန်တီးလို့ရပြီဖြစ်ပါနော်ဒါကတော့ကျွန်တော်တို့ကဒီအောက်ကနှစ်ခုကကြတော့သူ့ကိုကျွန်တော် Instagram ဆိုပြီးတော့ပဲရိုက်လိုက်တာပေါ့နော်ဒီဘောကကြတော့ကျွန်တော်တို့ကဒါကိုယ့်ရဲ့ဒီ link ကိုသွားယူပြီးတော့ကျွန်တော်တို့ထည့်လိုက်တာပေါ့ YouTube ဆို YouTube link ရှိတယ်Facebook page ဆိုလို့ရှိရင်လည်း Facebook page ရဲ့ link ကိုသွားထည့်လိုက်ရင် Facebook page link ကိုကျွန်တော်တို့က QR code ဖတ်လို့ရအောင် Instagram ဆိုလည်း Instagram ဟာကိုကျွန်တော်တို့အလွယ်တကူနဲ့ QR code ဖတ်ပြီးတော့သုံးပြုလို့ရမှာဖြစ်ပါတယ်โอเคအားဆိုရင်အားလုံးပဲဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုစုပ်တည်ကြည့်ရှုပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber မိတစ်ဆင့်လဲဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page မိတစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye